180 days since the devastating earthquake struck central Myanmar, World Vision has reached over 450,000 people, including over 140,000 children with life-saving support, hope, and resilience. From day one, we've acted swiftly, restoring clean water and sanitation to prevent disease outbreaks, providing food and cash assistance to address food insecurity and urgent needs, offering protection efforts including mental health and psychosocial support for women and children, providing shelter assistance for displaced children and their families, and supporting livelihood recovery through Vision Fund. ဒီ operation နဲ့လိုက်ကအဲ့လိုမျိုးငွေကြီးထောက်ပံ့မယ်ဆိုတာကြားရတော့ပြောပါတယ်တော်တော်လေးလေးဝမ်းသာပါဘာဖြစ်လို့ဆိုတော့ကျွန်တော်တော်တော်လေးကိုခက်ခဲဖြစ်နေရဘူးအဲ့လိုလေးလဲကြားလိုက်တော့တော်တော်ပြောပါတယ်ဝမ်းသာပါတယ်3,600,000ဆိုတာကလည်းမလဲဘူးလေနော်ကျွန်တော်တို့အတွက်ကြတော့အဲ့လိုမျိုးစေကူရသေးလေးလဲရတယ်ခုနကျွန်တော်ပြောတဲ့ကလေးတွေចောင်းစားဖွင့်တော့ចောင်းသေးလေးလဲကာမိတယ်ပေါ့ဗျာအဲ့လိုလေးတော့တော်တော်လေးဆင်ပြေပါတယ်တကယ်လေးလိုအပ်တဲ့ချိန်မှာရတာဟုတ်အဲ့ကြတော့တော်တော်လေးထောက်ကူဖြစ်ပါတယ် World Vision က MAC အဖွဲ့ကကျွန်တော်တို့အခုလိုဒီပစ္စည်းလေးတွေငါးတက်တာနှစ်ချက်ကော်ပုံတစ်ပုံချင်းအောင်စောင်းနှစ်ထဲဗီဒီတစ်လုံးကျွန်တော်တို့လာပြီးတူညီတာကျွန်တော်တို့အများကြီးဝမ်းတာပါတယ်ကျွန်တော်တို့အတွက်လည်းလိုတဲ့နေရာမှာအသုံးချလို့တဲ့ပါတယ်ခုလိုလာပေးတာလဲဆေးတွေလာပေးတာလဲကျေးဇူးအများကြီးတင်ပါတယ်ဆရာမအားလုံးကရွာလုံးကလည်းလာမယ်ဆိုလို့ရှိရင်ဝင်းတာနေပါတယ်ဆရာမရဲ့ဒီလိုလာပေးတော့ရွာသူရွာသားတွေလည်းအကုန်ကြလဲတက်တာပါတယ်အခုကလည်းလုပ်ငန်းကိုင်ကလည်းအဆင်မပြေတော့ခုလိုဆေးဘဝကလည်းတက်တာတော့ကိုယ့်အတွက်ဝန်တော့ဝန်ပုံရော့သွားပါတယ်ဆရာမရဲ့ World Vision has been here from the start, working hand in hand with local partners and communities to provide immediate relief and support long-term recovery. World Vision နဲ့ပူးပေါင်းပြီးတော့ဗောနော်ငလင်တန်းခံရတဲ့ဒီပြည်သူလူထုတွေအတွက်ဆောင်ရွက်ပေးခွင့်ရတဲ့အတွက်လည်းအရန်ပဲကျေးဇူးတင်တယ်ကြတော့ဒီလုပ်ငန်းတွေကလည်းထိထိရောက်ရောက်အောင်မြင်မြင်လုပ်နိုင်ခဲ့တဲ့အတွက်လည်းကိုယ်ဝမ်းမြောက်မိပါတယ်ရှင် World Vision နဲ့အတူလက်တွဲပြီးတော့ဒီငလင်တန်းပြည်သူတွေကိုအထောက်ပံ့ပေးတဲ့အခါမှာ World Vision ရဲ့ကြီးကြပ်မှုတော့ပေါ့အများဆန်းဆန်းပြည်သူတွေကိုအကျိုးခံစားခွင့်နဲ့သက်သာမှုရရှိတယ်လားထိရောက်မှုပိုရှိရလို့ခံစားမိတယ်ပေါ့ 6 months on, communities are still living with trauma from destruction, aftershocks, and constant alerts. Long-term mental health and psychosocial support through professional care is critical for recovery. Many children have had their education disrupted, making it harder for them to keep learning. It's important to provide ongoing support on non-formal and vocational education so every child has the chance to continue their education and no one is left behind. Small and medium businesses remain disrupted with limited access to financial support. Grants and credit-based recovery programs can rebuild livelihoods and restore economic stability. ရမုံဝင်အပြင်ထောက်ပံ့ပေးတဲ့အလှူရှင်ဖွဲ့စည်းများဝိုင်းဝန်းကူညီလှုပ်ဆောင်ကြသော Support Office မှာ World Vision ဝန်ထမ်းများနဲ့တကွ World Vision National Office နဲ့အမီးယာတင်းမှာရှိတဲ့ဝန်ထမ်းအယောက်စီတိုင်းကိုကျေးဇူးတင်တဲ့အကြောင်းနဲ့ကျွန်တော်တို့နဲ့အတူတကွလက်တွဲလှုပ်ဆောင်ပေးတဲ့လူထုအခြေပြုဖွဲ့စည်းများပါနာဖွဲ့စည်း6ဖွဲ့ကိုလည်းကျေးဇူးတင်တဲ့အကြောင်းဖော်ပြချင်ပါတယ် Join us in rebuilding lives. Your support bring back smile, hope and joy to children and families in Myanmar. Together we can make it happen.